ရင်စုံအနေနဲ့စစ်ကောင်စီကငြိမ်းချမ်းရေးဆွေးနွေးထားတဲ့အဖွဲ့တွေနဲ့ဩဂုတ်လအတွင်းထပ်တွေ့သွားမယ်လို့ပြောဆိုတာတွေ့ရတယ်ဒီအပေါ်မှာ PPSD တွေနဲ့ဘယ်လိုသဘောထားရှိသလဲဩဂုတ်လအတွင်းဆိုတာလည်းအခုကလည်းဩဂုတ်လတဝက်ကျော်နေပြီပေါ့လေနော်ဒါတော့ဟိုစားလေဒီဝိမှာပြောခဲ့တာတော့ပြောခဲ့တာပဲဆရာတို့စီကိုဒီတေဝင်အကြောင်းကြားစာတို့ဖိတ်စာတို့ပြပို့တာမရှိသေးပါဘူးဒီဩဂုတ်လအတွင်းမှာတွေ့ဖို့ဆိုတာတော့ဒါအခြေအနေရတော့ဖြစ်နိုင်ဖို့တော်ခင်းရင်းနေဒီမှာဒီချိန်ကြီးကတော့ဘာမှအကြောင်းကြားစာတွေပါတွေ့တဲ့ခါကြတော့လေကျွန်တော်တို့ဘက်မှာလည်းဟိုစားကြီးကျယ်ပြန်ပြီးတော့ဟိုပြည်စုံမှုတွေ့တော့ဒီနေ့ဒီနာတာဒီရှိသေးပါဘူးဘာဖြစ်လို့လဲဆိုတော့ဒီဩဂုတ်လအတွင်းမှာလည်းပြည်စုံမှုဆိုတာဟိုအကြောင်းကြားတာတို့ဖိတ်စာတို့ဘာလို့မရှိတဲ့အတွက်ကြောင့်မလို့လေနောက်တစ်ခုကစစ်ကောင်စီကငြိမ်းချမ်းရေးဆွေးနွေးထားတဲ့အဖွဲ့တွေနဲ့စက်တင်ဘာလအတွင်းမှာလက်မှတ်ရေးထိုးသွားဖို့ကြိုးစားနေတယ်လို့ပြောလာတာတွေ့ရတယ်ဒီအပေါ်မှာရောဘယ်လိုမြင်ပါသလဲဒါကတော့ဒါသူ့ဘက်ကသူစဉ်းစားချက်သူလှုပ်လို့တဲ့အစီအစဉ်တခုကိုသူထုတ်ဖော်ပြောဆိုလိုက်တာလည်းပြည်ကောင်ပြင်မယ်လေဒီစက်တင်ဘာလဆိုတာကကျွန်တော်တို့ကလည်းဟိုမျောလင်းတာပေါ့နော်ဘာဖြစ်လဲဆိုတော့အဲ့ဒီလထဲမှာဒီ အာဆီယံသူကူစလေလည်းနောက်တစ်ခါဒုတိယအကြိမ်ပြန်လာဖို့ရှိတယ်ဆိုတော့အဲ့ဒီမှာလည်းပဲကျွန်တော်တို့ကတွေးဆမှုရှိနိုင်တယ်ဆိုတာတော့ဒီခံမှန်းတာတော့ရှိပါတယ်သို့တော်လည်းပဲအဲ့ဒီစက်တင်ဘာလထဲမှာလည်းတွေးဆမှုအတွက်ကဟိုခုနပြောသလိုမျိုးပဲလေဒါတရားဝင်အကြောင်းကြားတာတို့ဒီဖိတ်တာတို့ဘာလို့မရှိတဲ့အတွက်ကြောင့်မလို့ဒါတော့ခံမှန်းကြည့်ဒီသင်မြင်ချက်အနေနဲ့ပဲပြောလို့ရတာပေါ့နော်စစ်ကောင်စီနဲ့ထပ်တွေ့ဖို့ PPSD အနေနဲ့ဘာတွေကြိုတင်ပြင်ဆင်ထားတယ်ကျွန်တော်တို့ကတော့ဒါ PPSD တွင်းမှာတော့ကျွန်တော်တို့ဒီတွားခဲ့တဲ့အဖွဲ့တွေအားလုံးပေါ့လေဒါဒီခုနှစ်ဖွဲ့တည်းမှာတော့ဒီတွေးဆုံဆွေးမှုတွေကတော့ရှိပါတယ်ရှိတယ်ဆိုတာကလည်းပဲ not ဒီဝေပွဲတဲ့ပါတီဆွေးနွေးမလဲဆိုတာကိုဒါအကြည့်လေဟိုသူတင်ပြီးတော့ညှိနှိုင်းဆွေးနွေးတဲ့အခင်းကျင်းတော့မဟုတ်ပါဘူးဒီကိုလေဟိုပုဂ္ဂိုလ်ကြီး၄ယောက်ကိုဒါကျိုးမိတ်ပြီးလိုက်တဲ့ဟိုလူပြီးလိုက်တဲ့ကိစ္စတို့ဘာတို့မှပြည်တွင်းမှာလည်းရိုက်ခတ်မှုတွေတော်တော်လေးရှိနေတယ်ဒီဘက်မှာလည်းထုံနည်း၎င်းပဲပေါ့လေကျွန်တော်အဲ့ဒီအတွက်ကလည်းပဲနောက်ဒီတွေးဆုံမဲ့အခင်းကျင်းပေါ်မှာကတော့ဒီစုပ်တရားအတိုင်းတာတစ်ခုတယောက်တက်ရောက်မှုတော့ရှိမယ်ဘလိုပဲကြီးပေါ့လေလက်ရှိကနေ့အထိကတော့ဒီအစည်းအဝေးမှာပြောတာကလွယ်လို့လေဖွဲ့တွေကိုဒီနေ့ပဲရက်မှာတွေ့မယ်ဆိုတဲ့တရားဝင်အကြောင်းကြားတာလည်းမရှိဘူးဖိတ်တာလည်းမရှိဘူးကျွန်တော်တို့အနေနဲ့ကတော့ခုနက PPSD တဲမှာတော့ဒီလိုမျိုးနောက်တစ်ကြိမ်တွေ့ဆုံမဲ့ခင်ချင်းကြရင်ဒီလိုမျိုးတစ်ဖွဲ့ချင်းတွေ့တာမဟုတ်ပဲနဲ့ဒါစုပေါင်းပြီးတော့တွေ့နိုင်တဲ့အခင်းချင်းဖြစ်အောင်လဲကြိုးပမ်းပြီးတော့လုပ်ဆောင်ပါမယ်တစ်ဆက်တည်းမှာပဲအဲ့လိုမျိုးတွေ့ဆုံမှုကဒါဟိုနတ်ဇက်ကဖိတ်ပြီးတော့ကျွန်တော်တို့သွားတာမဟုတ်ပဲနဲ့ဒါနှစ်ဖက်ပိုင်ဆိုင်တဲ့ဟိုစား joint ownership ဖြစ်အောင်လည်းပဲကျွန်တော်တို့အဲ့လိုကြိုးပမ်းဆောင်ရွက်တာမှု PST ထဲမှာတော့ဒီပြင်ကြီးနိုင်ဆောင်ရွက်မှုတွေရှိပါတယ်ဟိုစားပေါ့လေဒီနောက်ကြိမ်တွေ့တဲ့အခါကျရင်ဘာတွေဆွေးနွေးဖြစ်မလဲလို့ကြိုတင်ညှိနှိုင်းဆွေးနွေးတာတဲ့နောက်တစ်ကြိမ်တွေ့တဲ့အခင်းကျင်းကိုဘယ်လိုပုံစံနဲ့ဖြစ်တဲ့တယ်လဲဆိုတာကိုဒါကျွန်တော်တို့အနေနဲ့ဒါအစပြုပြီးတော့လှုပ်ဆောင်ဖို့အဲ့လိုမျိုးအမြင်ညှိနှိုင်းမှုတွေပဲရှိတယ်ဆိုတာကိုပြောလို့ရပါတယ်နောက်ဆုံးအနေနဲ့ဘာတွေဖြစ်ဆက်ပြောကြလို့ဒါရှိမလဲ PPSD အနေနဲ့ကတော့ပြီးခဲ့တဲ့ဒီ April 3 ရက်ထုတ်ပြန်ချက်အတိုင်းပါပဲနော် PPSD ရဲ့ထုတ်ပြန်ချက်အရဆိုရင် PPSD ဆိုတာကလည်းဒါပြီးခဲ့တဲ့ဒီ2021ဒါနိုင်ငံစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံရေးဆွေးနွေးပွဲတွေကိုဒါမလုပ်ဘူးဆိုတာကိုဒါရပ်တန့်တာဖို့ဒါထုတ်ပြန်လာတာရှိတယ်သို့တော်လည်းပဲပြီးခဲ့တဲ့ဒီ2022 April လ3 ရက်နေ့ကထုတ်ပြန်ချက်အရဆိုရင်ဒါလက်ရှိနိုင်ငံရေးအကြတဲကိုကျော်လွှားနိုင်ဖို့အတွက်ပါဝင်တဲ့လူအလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်မြောက်ဖို့ဒါကျူပန်လှုပ်ဆောင်ဖို့ PPSD အနေနဲ့အစဉ်သင့်ရှိတယ်ဆိုတော့ဒါထုတ်ပြန်ချက်ရပါလိမ့်ကျွန်တော်တို့ကတော့ဒါ PPSD အနေနဲ့ကတော့ဒါတဲ့ဟိုတဲ့အားလုံးနဲ့တွေ့ဆုံညှိနှိုင်းဆွေးနွေးသွားဖို့ရှိတယ်အဲ့လိုတွေ့ဆုံညှိနှိုင်းဆွေးနွေးသွားမယ်ဆိုတာကလည်းပဲဒီအားလုံးပါဝင်တဲ့လူအားလုံးပါဝင်နေတဲ့
နိုင်ငံရေးပြည်သူ့ဆွေးနွေးပွဲဖြစ်မြောက်ဖို့ဘယ်လိုအစပြုမှုတွေလုပ်လို့ရမလဲဆိုတာကိုလမ်းစာရှာဖို့အတွက်ဖြစ်တယ်အဲ့လိုလမ်းစာရှာတယ်ဆိုတာကလည်းတနိုင်ငံလုံးကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတဲ့လက်ရှိနိုင်ငံရေးအကြတဲ့အခက်အခဲတွေကိုဘယ်လိုနည်းလမ်းနဲ့ကျော်လွှားလို့ရမလဲဆိုတာနိုင်ငံရေးပြဿနာကိုနိုင်ငံရေးပြည်သူ့ဆွေးနွေးခြင်းနည်းနဲ့အပြေရှားနိုင်မယ်အခင်းချင်းတစ်ခုကိုစတင်ပြီးတော့လမ်းစာပေါ်တဲ့ဂျူပမှုပဲဖြစ်ပါတယ်ဘယ်လိုပဲဖြစ်နေပါစေဒီအခင်းချင်းရောက်မှသာလျှင်ကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတဲ့လက်ရှိနိုင်ငံရေးအကြတဲ့ကိုကျော်လွှားနိုင်မယ်လို့ PPSD ကယုံကြည်တဲ့အတွက်ကြောင့်မလို့ဒီအခင်းချင်းရောက်နိုင်မဲ့နည်းလမ်းအတွက်ကျွန်တော်တို့ကတော့တက်ဆိုင်တဲ့ stakeholder အားလုံးနဲ့အလင်းစင်းဘယ်လိုစူးပေါင်းတော့တွေ့ဆုံနည်းနဲ့ဆောင်ရွက်သားမယ်ဆိုတာကိုတော့အဲ့လိုပြောလို့ရပါတယ်